မင်္ဂလာပါရှင်ဆ iam နဲ့မြန်မာစာဦးရေမှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်မြန်မာစကားဟာဝေါ်ဟာရကျေဝပြီးစကလုံးမချိုးတဲ့ဘာသာစကားဖြစ်ပါတယ်ဥပမာတေတာတစ်ခုကိုပဲမြတ်စွာဘုရားဆိုရင်ပြိဋိဘံဆန်နဲ့ယဟန်ဆိုရင်ပြန်တော်မူတယ်ဘယင်ဆိုရင်နှက်ရွာဆန်နဲ့နှက်ရွာလာတယ်ကံတော်ကုန်းတယ်တာမန်လူဆိုရင်တည်ဆုံးတယ်ကွယ်လွန်တယ်ဘဝကူးတယ်ဘဝပြောင်းတယ်စသည်အများကြီးရှိပါတယ်ခုလိုဝေါ်ဟာရကျေဝတဲ့မြန်မာစကားမှာလူတကာနေရာတကာဒီစကလုံးကိုပဲပုံတီလို့သုံးနေတာကြားနေရပါတယ်ရုပ်စောအစုံမြန်မာစာတင်တဲ့ဆီယမကိုယ်တိုင်ထက်ခါတလဲလဲသုံးနေတာပါအဲ့ဒီစကလုံးကတော့အယံပါကောင်းမွန်တဲ့တိမ်မွေ့တဲ့မင်္ဂလာရှိတဲ့အကြောင်းတွေကိုအယံနဲ့သွေးသုံးတာဟာမလိပ်ဖက်မစီလျောပါဘူးဘာကြောင့်လဲဆိုတာဆီယမနန်ပြောပြပါရစေယံကိုမြန်မာအဘိဓမ္မာနံပါတ်1အစင်ချင်းမဲပြုမှုပြောဆိုဒီလို့ဖွင့်ထားပါတယ်ဥပမာအရက်မူပြီးရမ်းတယ်အပြောအဆိုရမ်းတယ်နံပါတ်2မတွတ်မဆအမှန်အားဖြင့်လို့လည်းဖွင့်ထားပါတယ်ဥပမာရမ်းပြောတယ်ရမ်းလုပ်တယ်ဒါအပြင်အယမ်းရဲ့အဓိပ္ပာယ်ကိုလည်းနံပါတ်1မစင်းစားမစင်ချင်ပဲစီးမဲ့ကမ်းမဲ့လို့ဖွင့်ထားပါတယ်တရကအနေနဲ့ဆိုရင်ပစံအယမ်းသုံးတယ်အရက်အယမ်းတောက်တယ်နံပါတ်2လွန်ကဲစွာပိုလွန်စွာလို့လည်းဖွင့်ဆိုထားပါတယ်ဒါတကအယမ်းဆိုးတာပဲအယမ်းလောက်တာပဲဒါကိုကြည့်ချင်းအပြင်အယမ်းကိုမစင်မချေစီးမဲ့ကမ်းမဲ့ပြုမှုပြောဆိုတဲ့အပြုအမူအပြောအဆိုဗယံမတာဖြစ်တဲ့ပိုကဲကဲဆိုးရွားတဲ့အချိန်တို့မှာသုံးလိရှိတာကိုတွေ့ရပါမယ်ဒါကြောင့်အယမ်းနဲ့သွေးသုံးတဲ့အသုံးတွေကကျန်းတဲ့ရိုင်းတဲ့ဆိုးရွားပြီးမနစ်သက်ဖွယ်ကောင်းတဲ့အကြောင်းများကိုဖော်ပြတဲ့အသုံးတွေပဲဖြစ်ပါတယ်ဥပမာချောင်းတွေအယမ်းဆိုးလို့ဒီတငယ်ကအယမ်းဆိုးတာထင်ရမြင်ရတိတ်လောက်တာပဲအပေါ်မှာဖော်ပြထားတဲ့အကြောင်းအရာနဲ့အယမ်းအသုံးကလိုက်ဖက်ပါတယ်အယမ်းအစားဘာသုံးရမလဲလို့မေးမယ်ဆိုရင်ဟုတ်ကဲ့တိတ်အလွန်အင်မတန်တအားစသဖြင့်သုံးနိုင်ပါတယ်ခုစကလုံးတွေကိုကောင်းမွန်တိမ်မွေးတဲ့လေးနက်တဲ့အကြောင်းအရာတွေနဲ့လိုက်ဖက်ညီညီသွဲသုံးနိုင်ပါတယ်အယမ်းကအလွန်လို့အဓိပ္ပာယ်ရပြီမဲ့မကောင်းတဲ့နေရာမှာသုံးတဲ့အလွန်ဖြစ်ပါတယ်ဒါကြောင့်အယမ်းကောင်းအယမ်းတော့အယမ်းကြိုက်အယမ်းခိုက်စသဖြင့်ကောင်းတဲ့နေရာမှာမသုံးပဲတတိထားဆင်ခြင်နိုင်ဖို့မျှဝေပေးလိုက်ရပါတယ်ရှင်အချုပ်အနေနဲ့ဆိုရင်ကောင်းမွန်တိမ်မွေးတဲ့လေးနက်တဲ့အကြောင်းအရာတွေဆိုရင်တိတ်အလွန်အင်မတန်တအားစသဖြင့်သုံးပေးပါကြမ်းတမ်းတဲ့ရိုင်းဆိုင်တဲ့ဆိုးရွားပြီးမနစ်သက်ဖွယ်ကောင်းတဲ့အကြောင်းအရာတွေဆိုရင်အယမ်းနဲ့တွဲသုံးနိုင်ပါတယ်ဒါဆိုရင်အယမ်းစကလုံးနဲ့ပတ်သက်ပြီးသူနေရာနဲ့သူသုံးသပ်လိုက်မယ်လို့ညွှန်လင်းမိပါတယ်ရှင်ခုမျှဝေပေးထားတဲ့အကြောင်းအရာလေးကမောင်ခင်မင်းဒနုဖြူရဲ့မြန်မာစကားဝိုင်းစာအုပ်ကိုကားထားပါတယ်ရှင်အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်ဆီယမနဲ့မြန်မာစာဦးရင်